အရင်ဆုံးကျွန်တော်ပေါ့နော်ဒီကိုဗစ်တတိယလိုင်းမှာဒါအခုမိသားစုထဲမှာကိုဗစ်တတိယလိုင်းရဲ့ရိုက်ခတ်မှုတွေရှင်းပြောပြပါလားဗျအဓိကကတော့သုံးခုပေါ့နော်ပထမဆုံးကျွန်တော်တို့ဖြစ်တာကတော့ဟိုကြောက်စိတ်ပေါ့ကြောက်စိတ်ကတော့အပြင်ထွက်ရမှာကြောက်တယ်နောက်တစ်ခါကျတော့ကျွန်တော်တို့တွေအလုပ်တွေလုပ်ရမှာအာဒါမှမဟုတ်ဆိုရင်ဟိုအပြင်နေမှာတခြားသော activities တွေလုပ်ရမှာကြောက်လာတယ်ပေါ့နော်အဲ့ဒါတစ်ခုပေါ့နောက်တစ်ခုကကျတော့ဆုံးရှုံးမှုပေါ့ကြောက်စိတ်ပြီးွားလို့ရှိရင်ဆုံးရှုံးမှုဆုံးရှုံးမှုကအဲကြောက်စိတ်ပေါ်ပဲခြေကန်တယ်ဘာကြောက်လဲဆိုတော့ကျွန်တော်တို့တွေကတကယ်ကိုလုံးတင်လုံးထိုက်တာတွေလုပ်ဖို့ကအဲကြောက်စိတ်ပေါ်ခြေကန်ပြီးဖြစ်နေတော့ဆုံးရှုံးမှုတွေဖြစ်တယ်ဆုံးရှုံးမှုကတော့မိသားစုဝင်တွေကနေပြီးတော့ဆုံးပါတယ်အာနောက်တစ်ခါကျတော့ဟိုကျွန်တော်တို့ရဲ့ဟိုပါပေါ့နော်ဒီတက်တရာ live အတိမိတ်ဆွေတွေကတော်တော်များများဟိုဆုံးပါကြတာရှိတယ်နောက်ဆုံးတစ်ချက်ကတော့အဆိုးဆုံးပြအဲ့နောက်ဆုံးတစ်ချက်ကြောင့်ကျွန်တော်ထင်တယ်တော်တော်များများကဟွာဖြစ်တယ်ဘာလဲဆို information ကောင်းကောင်းမရဘူးနောက်တစ်ခုကတကယ်ကို information source ကိုအသေးချာရနိုင်မယ်လို့ထင်နေဆိုတဲ့နေရာတွေကကျွန်တော်ပြမှာမသိဘူးပြောရလို့ရှိရင် oxygen ရတယ်လို့ပြောတယ်အဲ့နေရာကိုသွားတယ်သွားတဲ့အခါမှာအဲ့ oxygen ကမရဘူးမပေးဘူးပေါ့နော်ဒါမှမဟုတ်ဆို oxygen ကဆိုတော့တရားရောက်ကနေပြီးတော့လာပြီးတားမြစ်သွားတယ်ဆိုတဲ့ဟာမျိုးတော်တည်းအဲ့လိုအတိအကျကိုမရတဲ့အခါမျိုးမှာကျွန်တော်တို့အခက်အခဲတွေမှာတော်တော်များများမိသားစုဝင်တွေဗာဒီသုံးပါတာတွေဗာဒီအကျုံငယ်ရလားဗျမိသားစုဝင်တွေက3ယောက်လောက်ရေနောက်တစ်ခါကျတော့ဟိုပြင်ပကမိတ်ဆွေပေါ့နော်ဟိုမိသားစုဝင်တော့မဟုတ်ဘူးအဲ50ရာနေ85ယောက်လောက်ခြားထဲမှာဟိုဆုံးရှုံးမှုရှိတယ်အများစုကဆုံးရှုံးမယ်လို့မထင်ဘူးအော်ဆိုတော့မနေ့ကတည်းကောင်းနေသေးတယ်မနေ့တည်းကောင်းနေသေးတယ်ဒါပေမဲ့ညနေလောက်ဒါမှမဟုတ်ညဘက်မှာအဲ့လိုမျိုးဟိုစာဆုံးရှုံးသွားတယ်ဆိုတဲ့ကိစ္စမျိုးပေါ့နော်အဲ့လိုဟာမျိုးဖြစ်ပါတယ်ပေါ့ပြည်သူတွေအဓိကတနေ့တနေ့အဲဘာတွေကိုခံစားနေရလဲဘာဆိုးရင်တော့ကရင်နဲ့ပြည်သူတွေနေနေရလဲဗျအခုအချိန်မှာဒီတတိယလိုင်းမှာကျွန်တော်တို့ပထမ first wave ကျွန်တော်တို့ဖြတ်တယ် second wave ဟိုဟာကြော်ခဲ့တယ်အဲ့ဒီကိစ္စတွေအကုန်လုံးမှာသတင်းချက်လက်ကိုကျွန်တော်ကဖြည်းဖြည်းစုံစုံရနေတယ်နောက်တစ်ခုကကြတော့ဘာလုပ်ရမလဲအဘာလို့မလုပ်ရဘူးအဲ့ဒါတွေအကုန်လုံးသိတယ်နောက်တစ်ခုကတော့ရှားပါမှုပေါ့နော်ရှားပါမှုဆိုတာဥမာအဲ့ဒီတုန်းကကျွန်တော်အောက်ဆီဂျင်လိုက်ရှာနေရတယ်ဆိုတာမရှိဘူးအခုကအောက်ဆီဂျင်ကိုကိုယ်တိုင်သွားပြီးတန်းစီနေရတယ်လိုက်ရှာနေရနောက်တစ်ခုကဆေးဝါးတွေကျွန်တော်ရှားတယ်ဥမာဘယ်ဆေးဝါးဆိုဝယ်လို့မရဘူးကျွန်တော်ဆိုလည်းတချို့ဆေးဝါးတွေဥမာနေဇက်ကနေပြီးတော့မှကိုယ့်ဘာသာကိုတွင်းရတာမျိုးရှိတယ်အစိုးဆုံးအခြေအနေကတော့ဘာလဲဆိုတော့ဟိုအခြေခံချက်လက်ကိုကျွန်တော်မသိပဲနဲ့ဥမာအောက်ဆီဂျင်ရှူရမယ်ဆိုပြီးတော့အောက်ဆီဂျင်ဘူးတွေကိုလိုက်ဝယ်ကြတယ်ဒါပေမဲ့အောက်ဆီဂျင်ဘူးဟိုအစစ်အမှန်တွေမဟုတ်ဘူးဥပမာတချို့ဆိုလို့ရှိရင်အဲ့ဒါဟိုတခြားသော gas တွေတုံးလာတဲ့ဟာတွေမှာအောက်ဆီဂျင်တွေထည့်တုံးပြီးတယ်အဲ့တော့ကျွန်တော်အကုန်လုံးအကူကပါလဲဆိုတော့ကြောက်စိတ်တစ်ခုနဲ့နေနေရတဲ့သဘောရှိတယ်ကျွန်တော်အခုနေကောင်းနေတယ်ဆိုပေမဲ့ဟိုကိုဗစ်မကူးဘူးလို့ဆိုပေမဲ့ကျွန်တော်အလုံးကပါလဲဆိုတော့တစ်ခုခုဖြစ်ခဲ့ရင်ငါတို့မှကယ်ဆယ်ပေးမယ်လို့ကယ်ဆယ်နိုင်တယ်လို့မရှိဘူးဆိုတော့ကြောက်စိတ်တစ်ခုကတော့နောက်တစ်ခုကတော့ဗာခက်ခဲကြုံနေရလဲဆိုတော့ဟိုဒီကဲကိုဟိုဖြစ်နေတဲ့လူလားမဖြစ်ဘူးလားဆိုတော့ဟာတိတိပပနဲ့စစ်နိုင်နေဆိုတဲ့နေရာကြီးကလည်းတော်တော်လေးကိုရှားလာတယ်အဲ့တော့ဟိုကျွန်တော်ကိုယ်တိုင်ကဟိုထိတွေ့မှုရှိနေလားမရှိဘူးလားတော်တော်လေးကိုခက်တယ်အဲ့တော့အခုချိန်ဒီမှာကဗာလဲဆိုတော့ငွေကြေးပြည့်စုံတဲ့လူလည်းပြောလို့မရဘူးစုံရင်စုံနိုင်တယ်ဘာကြောင့်လဲဆိုတော့ဟိုသူတို့ကိုယ်တိုင်ကအောက်ဆီဂျင်ဆိုတာကိုဟိုလွယ်လွယ်နဲ့ဝင်လို့ရတဲ့အခြေအနေမျိုးမဟုတ်ဘူးအဲ့တော့ဟိုရှားပါမှုအောက်ဆီဂျင်ဆေးဝါးနောက်တစ်ခါကျတော့ဆရာဝန်တွေအဲ့ဒါတွေအကုန်လုံးရှားပါမှုပေါ့အကုန်လုံးအတူအကျောက်စိတ်တစ်ခုဖြစ်နေပါတယ်အရင်တော့ဆိုလို့ရှိရင်ဒါဟို quarantine center တွေ quarantine center တွေရှိတယ်အဖြစ်တဲ့လူတွေကိုဒါဟိုနေရာတသက်မမထားပြီးတော့ဒါမျိုးစီမံခန့်ခွဲခဲ့တာပေါ့နော်အရင်အစိုးရလက်ထက်မှာအခုဒီအချိန်မှာကျတော့အဲ့လိုမျိုးစီမံခန့်ခွဲတာတွေကိုအခုတော့ဘယ်လိုမြင်နေရလဲအခုတော့အယုံကြည်ရှိလားကျွန်တော်တို့အားလုံးကအခုဖြစ်နေတဲ့အခက်ခဲတာအဲ့ဒါပဲဟို quarantine center တွေရှေ့ပိုင်းတော့ရှိတယ်ဒါမှမဟုတ်လေဥမာတခုခုဆေးရုံကိုသွားမယ်ဆိုရင်ဒီဆေးရုံမှာကိုယ်ကိုကုသပေးမှာပဲဆိုပြီးတော့ဆေးချယုံကြည်မှုရှိတယ်နောက်တစ်ခါကျတော့ဟိုဘယ်ဆောင်ကြီးသွားသွားရတယ်အခုချိန်ဒီမှာကြာအဲ့လိုဖြစ်အခုချိန်ဒီမှာဖြစ်နေတဲ့ပုံတရံကဟိုကျွန်တော်တို့ကအဲ့လိုမျိုးဆက်သွယ်ပြီးတော့ဆေးရုံတွေသွားမယ်အဲဆိုပါစို့ quarantine center တွေသွားမယ်ဟိုကိုယ့်ရဲ့ covid ကိုစစ်မယ်ဆိုရင်ကိုယ်ဘာသာကိုအကုန်လုံးစီစဉ်မယ်ကိုယ့်ဘာသာကိုအကုန်လုံးကိုစီမံခန့်ခွဲပဲလုံးဝကိုအဲ့ဒီဟာက public service ပေါ့နော်ဟိုပြည်သူ့ကျန်းမာရေးနဲ့ပတ်သက်တဲ့ဟိုဝန်ဆောင်မှုကလုံးဝကိုကျွန်တော်တို့ကဟိုစိတ်ချယုံကြည်အောင်မရှိနိုင်တော့တဲ့အနေအထားမျိုးဖြစ်နေအဲ့ကာဒီယံမှာလည်းကျွန်တော်တွေ့နေရတဲ့ရားတဲ့သတင်းချက်လက်တွေက
ဥပမာဆိုပါစို့ဟိုအောက်ဆီဂျင်ဘူးတွေပြတ်လတ်နေတယ်အဲတကယ်ဆေးရုံတွေမှာပြတ်လတ်နေတာအဲ့တော့အဲ့လိုအခြေအနေမျိုးဆိုကျွန်တော်ကိုယ်တိုင်မှာလည်းအဲ့လိုမသွားရဘူးအဲ့တော့အတက်နိုင်ဆုံးကတော့ကိုကဟိုတကယ်ကိုလူဟိုဟာဘယ်လိုပြောမလဲလူစုပဲဒါမှမဟုတ်လူကြီးတွေကိုအဲ့လိုမျိုးဝင်ပြီးတော့သွားတဲ့ဟာမျိုးတွေရှောင်းကိုပါတော့ကိုကျမ်းမာရုပ်ကို view site ဆိုတဲ့ပုံစံမျိုးပဲရှိအခုအချိန်တွေကဟိုဘယ်လိုပြောမလဲစုတောင်းနေရောတွေ့လို့ဘာမှကိုအလုပ်လို့မရဘူးတကယ်တော့ဒီလိုကိစ္စမျိုးတွေအကုန်လုံးကဟိုစနစ်တကျကိုကျွန်တော်စီမံခန့်ခွဲမယ်အသေးချာဟိုလုပ်မယ်ဆိုရင်ဖြစ်နိုင်ချေရှိတယ်ဟိုလုပ်လို့လည်းရတယ်နောက်တစ်ခါကျွန်တော်အစိုးရတည်နေရတာတဝေးဆိုတာလာတော့မယ်ဆိုတာအစိုးရတည်နေရတာတည်နေရတဲ့ဟိုအခြေအနေမျိုးမှာဟိုကျွန်တော်ကဘာမှကိုမပြင်ဆင်မင်းနဲ့ဒီတိုင်းဟိုဒီအခြေအနေကိုစောင့်ကြည့်နေတဲ့သဘောမျိုးရှိပါတယ်။သတင်းအချက်အလက်ရရှိမှုကိုကျွန်တော်အခုပြောသွားတယ်။အဲ့တော့အခုသတင်းအချက်အလက်တွေကကိုဘယ်ကနေရနေတာလဲ။အကြံပြုကျွန်တော်တို့ဟိုပါပြောရမယ်ဆိုရင်တော့သတင်းအချက်အလက်က source နှစ်ခုပေါ့လေ။တစ်ခုကတော့ကျွန်တော်တို့ကနေပြီးတော့မှဟိုပါပေါ့အခုလက်ရှိအခြေအနေဒီဟို media site တွေကိုကျွန်တော်ကြည့်နေလို့ပေါ့နော်။ဟို TVB လည်းပါတယ်။ကျန်တဲ့ဟို media တွေလည်းကျွန်တော်ကြည့်နေလို့ပေါ့။အဲ့ဒီကနေသတင်းအချက်အလက်တွေရတယ်။နောက်တစ်ခုကတော့ကို PR network ဟိုဘဘဟိုအတိတ်ယောက်ကနေပြီးတော့ဟာဒီလိုတော့ဖြစ်တယ်လို့ပြောတယ်အဲဒါတော့ဟိုဘယ်လိုပြောမလဲ publish လည်းမလုပ်ဘူး media လည်းမသိနိုင်တဲ့တချို့သတင်းတွေစုစည်းရတယ်ဟာဘယ်မှာတော့ဘာလို့တော့တားလိုက်တယ်လို့ပြောတယ်ဘာလို့တော့မရဘူးလို့ပြောတယ်ဟိနောက်တစ်ခုကကျတော့ဖုန်းနေတဲ့ကျွန်တော်တွေဟိုလှမ်းမေးကြပြီးတော့အဲ့လိုအခြေအနေမျိုးသတင်းချက်လက်တွေရတာမျိုးကျွန်တော်ရှိပါတယ်အဲ့တော့ဟိုဒါနဲ့အခက်ခဲတာဘာလဲဆိုတော့အဲ့သတင်းချက်လက်တွေဟိုတော်တော်များများရဲ့ source တွေကကျွန်တော်ယုံကြည်လို့မရအောင်တကယ်ကိုဥမာရပါတယ်လို့ဥမာပြောရတဲ့ဟာကတကယ်သွားကြည့်လို့ရှင်ရချင်ပါလေရအဲဟိုမရပါဘူးဆိုတဲ့ဟာလည်းရချင်ရအဲ့လိုဟာမျိုးဆိုတော့အခုအခြေအနေကဟိုကျွန်တော်ဟို first wave ဒီ second wave ဒီမှာထက်စိုးတဲ့အခြေအနေတခုကတော့ဘာလဲဆိုတော့ယုံကြည်စိတ်ချရတဲ့ source မရှိဘူးဖြစ်နေတာနောက်တစ်ခုကဟိုလက်ရှိဟိုကျွန်တော်ရတယ်ဆိုတဲ့ဟာတွေကို verify ပြန်လုပ်ဖို့ပေါ့နော်အော်ကဲဆိုပါစို့ဒါကိုမှန်လားလို့မေးဖို့အတွက်လည်းကျွန်တော်ဥမာအခြေအနေမရှိဘူးဖြစ်နေအဲ့ဒီအခြေအနေကတော့အဆိုးဆုံးပေါ့နော်အခုဆိုလို့ရှိရင်ကျွန်တော်တို့ဒါ social media ပေါ့အဓိကကတော့ Facebook ပေါ်မှာပေါ့တနေ့တနေ့အောက်ဆီဂျင်ပြက်လက်နေတယ်ဟိုခဏနေသေသွားဆုံးသွားပြီအပြင်အခုဒါဒီရပိုင်းအတွင်းမှာအများဆုံးဖြစ်လာတာကဒါတုတ်တန်နေမှာ dead body တွေကိုဒါတကြိုဘုတ်ကိစ္စကတော်တော်ကြီးကိုဟိုမနိုင်မနှင်းနေဖြစ်နေတယ်ပေါ့နော်ပုံနေတယ်အလောင်းနေအဲ့လိုမျိုးတွေကဒါမနှမိုးလေးနာနဲ့ social media မှာကျွန်တော်တို့တွေ့နေရတယ်ဒီဟာတွေကရောပြည်သူတွေအကိုတို့ပြည်သူတွေရဲ့စိတ်နှလုံးနေစိတ်ခန္ဓာချက်တွေကိုဘလို့ရိုက်ခတ်မှုတွေရှိနေလဲဗျအဲကျွန်တော်တို့စီကိုအခုဝင်လဲဆုံးပြောရင်တနေ့တနေ့ဖုံးလာတဲ့ဆယ်ကောမှာ6ကောလောက်ကအဲ့လာရင်းနဲ့ပတ်သက်တဲ့ဟာကြီးပဲအော်ကျွန်တော်တို့အခုဖုံးကြိုင်ရမှာကြောက်နေဘာလဲဆိုဖုံးကြိုင်ပြီဆိုတာနဲ့ဖုံးပေါ်မှာပြောပြီးအဲ့ဒီအဲ့ဒါပေါ့နော်တချို့ဒါကဆိုရှယ်မီဒီယာမှာဟိုမြင်ရတယ်ကြားရတယ်ဆိုတာတချို့တူပဲရှိသေးတယ်တကယ်အပြင်မှာအဲ့ရက်ပို့ပြီးတော့များများဖြစ်နေတာအော်နောက်တစ်ခါဒီတင်ကြိုင်းနေအော်နောက်တစ်ခါကျတော့ဒီဟိုဘောကကဲဟိုဘောဒီစေနာရှင်အသေးနေရာလဲအတက်နိုင်ဆုံးတော့ကြိုးစားပြီးတော့မှဟိုဘယ်လိုပြောမလဲဟိုဒီဒီဟိုနောက်ဆုံးခီးကိုအစဉ်ပြောင်းလို့လုပ်ကြတာပဲဒါပေမဲ့မနိုင်မနှင်းနေဖြစ်နေဘူးဘာကြောင့်မနိုင်မနှင်းဖြစ်လဲဆိုတော့ဟိုစီးရင်မရှိပဲနဲ့ဟိုပုံပင်းလို့နာမည်မတက်ပဲနဲ့ဟိုအဲ့ဒီကိုရောက်လာတဲ့ပုံပင်းဖြစ်တဲ့လူကမနေဘူးတကယ်ကိုစီးရင်ထဲမှာကဥမာဆိုပါဆို300လို့400လို့သေးတယ်လို့ပြောနေတယ်တကယ်အပြင်မှာဖြစ်နေတာထောင်ကလေးဖြစ်နေတယ်ဒါပေမဲ့ကျွန်တော်လည်းအတိအကျအရေးတူအကြီးဟိုမသိနိုင်ဘူးကနန်းတွေကိုကျွန်တော်ပြောချင်တာမဟုတ်ဘူးအဓိကတော့ဘာလဲဆိုတော့တကယ်ကိုဟိုအရှိပိုင်းတို့ကမှန်းလာတာနဲ့တကယ်လက်တွေ့မှာ ground မှာဖြစ်နေတာနဲ့အရင်ကွာနောက်တစ်ခုက social media မှာနေ့စဉ်အဲ့ဒီဟာတွေကဟိုဒီဒီလိုမျိုးစိတ်မချမ်းမြေ့စရာတရားတက်နေတာပဲဒါလည်းတယောက်နဲ့တယောက်အသိပေးကြတာဟိုကျွန်တော်တို့တွေကသတင်းစာဆိုတာမျိုးပုံမှာမဟုတ်ပဲနဲ့အခုကျွန်တော်ဆိုလဲကျွန်တော်ရဲ့ဟိုအမျိုးလေးကိုတီးပေးဖို့အတွက် social media ကိုတုံးပြီးတော့အဲဒီမှာတော့ဒီလိုပဲဆုံးသွားပြီဟေးဆိုတာမျိုးပြောကြတာတွေကတော့ရှိနေတာပေါ့နော်အဲ့တော့အဲ့ဒါတော့ပို့ပို့ပြီးတော့ဒီရပိုင်းမှာပို့စိတ်လာတယ်ကျွန်တော်တို့ social media ပေါ်မှာတွေမဟုတ်ဘူးအပြင်မှာဖုန်းကောပေါ်မှာလည်းပို့စိတ်လာတယ်အဲ့ဒါတွေမဟုတ်ဘူးကျွန်တော်ကိုယ်တိုင်မသိပေမဲ့အဲ့လိုမျိုးတစ်ဆင့်တစ်ဆင့်ကြားရတဲ့ဟာတွေအဲကိုယ့်ရဲ့အသည့်တွေကတော့ဘယ်လိုတော့ဖြစ်ဆုံးသွားပြီဆိုတဲ့ဟာမျိုးတွေအဲ့လိုဟာမျိုးတွေကလည်းတင်းတင်းပို့ပြီးတော့စိတ်လာပြောမယ်ဆိုတော့ဟိုနေရာတစ်ခုမှာဖြစ်တာမျိုးမဟုတ်ဘူးလေတိုင်းနဲ့ပြည်နယ်အကုန်လုံးမှာတိုင်းဒေသကြီးပြည်နယ်တွေအကုန်လုံးမှာဖြစ်တာမျိုးဖြစ်ဟိုတနေရာမှာဥမာစုပြီးတော့ဟိုဖြစ်တာမျိုးမဟုတ်တော့အဲ့တော့ကျွန်တော်ကခက်မြန်မြန်ခီးသွားတာတွေရောရှိသမျှအလုပ်မန်းတွေရောခဏပိတ်လိုက်ဖို့မြန်မြန်ကိုကျွန်တော်ကလုပ်နေပြီပိတ်မယ်ဆိုတဲ့ညမှာလည်းတကယ်ကိုဟိုရိုးရိုးပိတ်တာမျိုးမဟုတ်ဘူးလေတကယ်ကိုဟိုတေချာဟိုစနစ်တကျကျွန်တော်ပိတ်ပြီးတော့တေချာကွန်ထရိုးလုပ်ဖို့လုပ်နေ
အခုအချိန်နေရပါလဲဆိုတော့ဟိုအချိန်ဒီအဆိုးဆုံးအချိန်ဒီပေါ့နော်ဟိုကျွန်တော်ခေါ်တော့ peak time တကယ်ကိုဟိုဘယ်လိုပြောမလဲဟိုအရင်အတွက်အများဆုံးအချိန်ဒီရောက်တယ်အဲ့တော့ဟိုတချို့ဟိုလူတွေလည်းမနိုင်တော့ဘူးအောက်ဆီဂျင်လည်းနိုင်မှာမဟုတ်ဘူးဒါပေမဲ့ကျွန်တော်သိနေတာကကြတော့အောက်ဆီဂျင်ကတကယ်ရှိသိရှိကြတဲ့ဟာကျွန်တော်ကြုံပြီးတော့မလောင်ပါဘူးကျွန်တော်စီမှာမရှိဘူးအဲ့လိုအချိန်ကြီးတော့လေဒီလောက်အချိန်ကြီးဆိုးတယ်ကျွန်တော်မြင်ပါနောက်တစ်ခုကတော့ဟိုပညာပေးမှုတွေပေါ့တချို့လူတွေကအောက်ဆီဂျင်ကိုတကယ်မလိုသေးဘူးသူတကယ်လုံနေတာဟိုတောက်ဆေးတယ်ဒါပေမဲ့အောက်ဆီဂျင်ဘူးကိုသူကဆောင်းတာပြီအဲ့ခါကျတော့အဲ့လိုမျိုးမလိုသေးတဲ့လူကအောက်ဆီဂျင်တွေရှူအလကားတွေဖြစ်တကယ်ကိုအောက်ဆီဂျင်ရှူပေးတဲ့လူကမရှူပါဘဲနဲ့တည်အဲ့လိုဟာမျိုးတွေကတော့တောက်လျှောက်ဖြစ်တာတကယ်ကတော့ဟိုလူတွေကအိမ်မှာကိုယ့်အကူကိုကုလာမှုတွေဆိုင်ကွာရန်တင်းစင်တာဒါမှမဟုတ်ဆေးရုံဒါမှမဟုတ်အဲ့လိုမျိုးဒေသနာတစ်ခုခုစီကိုအားကိုးစရာတစ်ခုခုစီကိုတွားလိုက်တွားလိုက်ပြီးဘလူးထရီမန့်မျိုးတော့လုံယူပြီးတော့လုံးနိုင်မှာပေါ့တကယ်ကြအဲ့ဒီဟာကကျွန်တော်ဒီမှာဟို facility machine ဖြစ်တာကျွန်တော်တို့ social media facebook ပေါ်မှာမြင်ရတယ်တချို့ဟာလူမှုကွန်ကြီးကယ်ဆယ်ရေးအသင်းတွေကနေပြီးတော့ပေါ့သူတို့ဒါလူနာကိုတင်လာတယ်စေယုံကိုတွားတယ်စေယုံကနေပြီးတော့လက်မခံဘူးအဲစေယုံကနေအခုလက်မခံဘူးဆိုတော့အဲ video တွေကျွန်တော်တို့တွေ့နေရပြီဆိုတော့အဲ့ကိစ္စတွေကိုရောတပည့်သူတယောက်အနေနဲ့ဘယ်လိုခံစားရလဲဗျဘာပြောချင်လဲကယောဂါဆိုတော့ကျွန်တော်တို့ဖြစ်ချင်လို့လည်းမဟုတ်ဘူးဥပမာသဘောတကူကထားပါလို့ကျွန်တော်နှလုံးယောဂါဖြစ်တယ်သွေးလူယောဂါဖြစ်တယ်စီးလူဖြစ်တယ်ဆိုတော့ကျွန်တော်ဟိုဟိုပါစင်နေပေါ့နော်ကျွန်တော်ချောက်ဖြစ်တာကယောဂါဆိုတော့ထိန်းချုပ်တဲ့လူကြောင့်ဖြစ်တာလေကျွန်တော်တို့ကလည်းဘယ်သူမှဖြစ်ချင်ကြတာမဟုတ်တကယ်ဆိုရင်တော့အဲ့ဒါကဟိုအားလုံးကဟိုတောင်းယူရမယ်လက်ရှိရှိနေတဲ့ဟိုနိုင်ငံမျိုးဟိုလက်ရှိအုပ်ချုပ်နေတဲ့လူကဒါကိုအားလုံးတောင်းယူရမှာပဲကျွန်တော်တို့ဘာရင်းဖြစ်လာတယ်ဖြစ်ဖြစ်ဟိုဆေးရုံဆိုလည်းဘယ်ဆေးရုံမှမဆိုစေယုံတကားတိုင်းကဖွင့်တာ။နောက်ဆုံးအဲ့ဒီသူ့ကိုလက်မခံကြည်နဲ့ဟိုပေးတဲ့ဟိုအကြောင်းပြချက်တစ်ခုကိုပေးမယ်ဆိုပေးလို့။ဒါပေမဲ့အခုဖြစ်နေတာပါလေမို့ဆိုတော့ဘာမှကိုဟိုလက်ခံကိုလက်မခံဘူး။တကယ်ဆိုရင်ဖွင့်လာပြီးတော့လက်ခံပြီးသူ့ကိုစမ်းသပ်ပြီးွားလို့ရှိရင်သူ့ကိုပြန်ထုတ်ချင်တယ်တော့တင်ရမယ်ဆိုနေတယ်။နောက်တစ်ခုကအခြေအနေဆိုးမှလာတယ်လို့ပြောတယ်။အဲ့တော့ဆေးရုံအခြေအနေဆိုးမှလာခဲ့ဆိုတော့ဘာပြဿနာလဲဆိုတော့အခြေအနေဆိုးတယ်ဆိုတဲ့အချိန်မှာကုလို့မရတော့ဘူး။ကျွန်တော်ကဆေးရုံဆိုတာပါလေဆိုတော့ဒါလည်းဘာဖြစ်လဲဆိုတာသိအောင်လို့သူတို့ချာချာကြည့်ပြီးွားရင်ပြန်လို့တင်လေလို့လက်ခံနေတယ်လက်ခံအဲ့တော့အဲ့လိုအခြေအနေမျိုးမဟုတ်ပဲလေအခုကဆေးရုံကဟိုနောက်ပုဂ္ဂလိကဆေးရုံတွေကလည်းတချို့ဆေးရုံတွေမှာ facility အပြည့်မရှိဘူး။ဘာတော့လဲဆိုအောက်ဆီဂျင်ဘူးတွေကောင်းကောင်းမရှိဘူး။သူတို့လည်းရှာလို့မရဘူး။အဲ့လိုကြောင့်သူလက်မခံကြဘူး။ဒါကတော့ပုဂ္ဂလိကဆေးရုံတွေကဟိုကတမျိုးပေါ့နော်။အဲနောက်တစ်ခုကတော့ဟိုအစိုးရဟိုဒီဒီဟိုဟာကျမဝန်ကြီးဌာနအောက်ကဆေးရုံတွေကတော့သူတို့လက်ခံတယ်လက်ခံလေဆိုတော့ကျွန်တော်ပြောချင်တာဆေးရုံမှာထားရမယ်လို့မဟုတ်ဘူး။ဒါပေမဲ့လက်ခံပြီးတော့သူတို့ကိုပြန်လွတ်တင်တယ်ဆိုရင်ဘာကြောင့်ပြန်လွတ်တယ်။အဲသူကတော့တကယ်မလိုအပ်သေးဘူး။ဒီမှာဘယ်လိုမျိုးကုသလို့ရတယ်။အဲ့လိုမျိုးပြန်လွတ်တယ်။အခုကမဟုတ်ဘူး။ဟိုအစင်းကိုမခံတာ။ဟိုဒီဒီဆေးရုံလာရောက်လာပြီဆိုလို့ရှိရင်သူတို့ဟိုစစ်ဆေးရမယ်ဆိုတဲ့ကိစ္စတွေကိုမလုပ်ဘဲနဲ့ဟိုဘယ်လိုပြောမလဲကျွန်တော်ကတခါလေဟိုပြန်လွတ်လိုက်တာ။နောက်တစ်ခေါက်ကျတော့ paperwork တွေပုံများလာတယ်။ပထမဆုံးဒီသန္ဓေရောက်သွားရမယ်။လောညူနေတာနေပြီးတော့ထောက်ကန်စားလူတွေပြီးသွားလို့ရှိရင်ဆိုပါလို့ဘယ်စေးရုံပဲသွားလို့ရမယ်အဲ့လိုဟာမျိုးဖြစ်တယ်အဲ့တော့အဲ့ဒီအခက်ကြီးကတော့ကျွန်တော်ထင်တယ်ဟိုပြီးသူတွေအကုန်လုံးမှခံစားရတာပေါ့နော်ကျွန်တော်အနေနဲ့ကတော့ဖြစ်ချင်တာပါလေဆိုတော့ဟိုပြီးသူတွေကဒီဟာတွေအကုန်လုံးကျွန်တော်တို့ကိုပိုင်ကျွန်တော်မှားရင်းစွာလုပ်ခဲ့လို့ကျွန်တော်ဟိုခံစားရတာဆိုတော့ဒါအပြစ်ပြောမတာပါဘူးဒါပေမဲ့အခုအချိန်ဒီလိုတော့မဟုတ်ဘူးကျွန်တော်တို့ဟိုပြီးရလည်းမဟုတ်ဘူးကျွန်တော်တို့ဒီဟိုအဲ့ဒီဟို virus ကြီးရောက်လာတာတော့ဒီဟာကိုကုသပေးတယ်အနည်းဆုံးတော့ကြည့်ရှုပြီးတော့ဟိုမှာကဲဘာလို့လုပ်ဆိုတာမျိုးကျွန်တော်ကဒေတာ instruction ပြန်ပေးတယ်အခုကတော့လုံးဝအဲ့လိုဆောင်မျိုးမရှိဘူးအဲ့နောက်ဆုံးဟိုဟာပေါ့သူတို့လုံနိုင်တာတော့တမျိုးရှိအဲ့ဒါပါလဲဆိုတော့ဟိုချက်ချင်းကိုအဲ့ဒီဖြစ်လာတဲ့လူမာတွေစင်းကိုခက်မြက်မြက်ပေါက်ပြီးတော့ကဲအဲ့ဒီထဲကမှသဘောတူကအစိုးဆုံးချိန်နေရှိတဲ့လူတွေဆိုရင်လည်း quarantine center လို့ဆောင်မျိုးစီကဲဒါတော့ဘယ်စီလုံးတော့သွားတော့ဒါမှမဟုတ်ဆိုရင်နောက်ဆုံးတနေရာကိုကျွန်တော်ဟို facility ပေါ့နော် facility quarantine ပေါ့အဲ့ဒါမျိုးတွေကျွန်တော်ကလုပ်တယ်အခုချိန်မျိုးအဲ့ဒါတွေကမလုပ်သေးဘူးဆိုတော့ကိုတို့စီးပွားရေးအရာရောကိုစီးပွားရေးအရာရောဒီ covid တက်တဲ့အလိုင်းဟာစီးပွားရေးကိုဘယ်လောက်ထိုးနှက်နေပြီလဲဗျစီးပွားရေးကကျွန်တော်က February လေးကထိုးနှက်နေရအဲ့ဒီအချိန်တွေကနေပြီးတော့အခုဒီဟာပြန်ပြီးတော့ထပ်ပြီးတော့ပိုဆိုးသွားတာပေါ့နော်ကျွန်တော်ရဲ့အလုပ်ငန်းတွေကျွန်တော်စီးပွားရေးဟိုဟာတွေအကုန်လုံးကဟိုဝယ်လူဝါးတွေကြာတာပေါ့ဝယ်လူဝါးကြာတာတော့နှစ်ကြောင်းပေါ့နော်ဟိုအဓိကတော့ပြည်သွင်းမှမွေးရှာပါတာတစ်ကြောင်း
now the chao ma lo ho nange nya da ri ho to to me mya pyan thwat twa le ai kha ja lo chamu di si bwa yi ne patat de ha ga to to me to to li ho phu cha we lo wa cha le so le kaisa ga chamu ho mu ji sha ba mu wa le sai lu le a lo mi shi ai kha ja lo ai lu le si ma mu mi shi to yong ne mu to mu ma lo khu a lo ma ho su la cha now to ko cha lo တချို့လည်းငွေရှိတယ်ဒါပေမဲ့ငွေရဘဏ်ကနေထုတ်လို့မရအောင်အဲ့တော့စီးပွားရေးကဘာဖြစ်လာလဲဆိုတော့ input မရှိဘဲနဲ့ဟို run နေတဲ့ set တခုလိုပဲပြောရလို့ရှိရင်အဲကျွန်တော်တို့ကသဘောတခုပြောရလို့ရှိရင်ရေတန်း set မှာအပေါ်မှာရေတန်းဘူးကပုံနေမှာအောက်ကကျွန်တော်ရေဖွင့်တဲ့လူကအချိန်ချင်းဖွင့်နေမှာဆိုဘလို့မှရေကကြတော့မှာပေါ့အေးမှလည်းမဟုတ်ဘူးမှလည်းမဟုတ်ဘာလို့ရေဘူးရေဘူးရှိတော့လားအဲ့တော့ကျွန်တော်အခုပြဿနာအဲ့လိုဖြစ်တာအဲ့တော့အဲ့လိုအခြေအနေမှာကိုပြစ်ကထပ်ပြစ်တော့လူတွေကယုံနေတော့လို့မရတော့ဘူးအိမ်မှာပဲနေရတော့လေအဲ့တော့အိမ်မှာနေပြီဆိုရင်အဲ့လူတွေရဲ့ဟိုဝင်းစားတော့မှုပါနေလာတယ်ပို့ပြီးတော့လဲဟိုစားဖို့ဟိုငွေအတုံးဖြုံးမှုဟိုရှောင်လာကြတယ်အဲ့တော့စီးပွားရေးတော့တော်တော်လေးကြာပါတယ်စီးပွားရေးကြတဲ့အထက်မှာပိုဆိုးနေတဲ့ပြဿနာပါလဲဆိုတော့အဲကျွန်တော်ဒီငွေကြေးကမတည်ငြိမ်မှုဖြစ်တာအဲ့လိုမျိုးဟိုကျွန်တော်ဟိုတခြားနိုင်ငံတွေရဲ့ HMV နဲ့ကြည့်ရင်ဝိကြီးကတော်တော်လေးကြာနေတယ်။ဟိုစင်ကူနဲ့ကျင်းတဲ့အခုဆို1900ကျော်လောက်ဖြစ်နေ။အဲ US ဒေါ်လာနဲ့ကျင်းတဲ့ဟို1600ကျော်လောက်ဖြစ်နေ။ဘာကြောင့်လဲဆိုတော့အခုချိန်မှာ import ကပုံများနေတော့ကျွန်တော်ကနေပြီးတော့တခြားနိုင်ငံကို export ကမလုပ်နိုင်ဘူး။အဲ့ချိန်မှာဆေးဝါးတွေဝယ်ရတယ်၊ဒီ oxygen တွေဝယ်ရတယ်။အဲ့ဒါတွေတော့ငွေတွေတအားလို့ကျွန်တော်ကမရှိတာရှိတာဟိုဟာကျွန်တော်ကဟိုဟာပို့ရတယ်။ပို့ရတဲ့အခါကျတော့အဲ့မှာငွေကကျွန်တော်ကပို့ပြီးတော့ဟိုစီးကြတာပေါ့ကျွန်တော်ဟိုသုံးမပုံများလာတယ်အဲ့ခါကျတော့စီးပွားရေးကတော့တော်တော်လေးကြာတယ်ဟို inflation rate ကလည်းဟိုတော်တော်ကိုတက်နေပြီကျွန်တော်ထင်တယ်10အထက်မှာပဲဖြစ်နေပြီကျွန်တော်ထင်တယ်ဟိုအဲ့ဒီအခြေအနေလေးအားလုံးကတော့အဆိုးအပုပဲသွားနေတာပေါ့နော်အဲ့တော့ဒီကြားထဲမှာပါအားလုံးတချို့လူတွေကပြောနေကြတာအနည်းဆုံး10သန်းနေ15သန်းလောက်ဒီကူးဆက်မယ်ဟိုထိကန့်နေဆိုတဲ့ဟာမျိုးတွေပါပြောလာတော့ကျွန်တော်ကအဲနိုင်ငံရေးစီးပွားရေးလူမှုရေးကျန်းမာရေးအကုန်လုံးတော့ရှောက်ကြီးဟိုဘယ်လိုပြောလဲပြိုးတဲ့သဘောရှိတယ်။နောက်ဟိုစီးပွားရေးလို့ပြောလို့ရှိရင်တချို့ကိုဟိုမဖြစ်မနေကြည့်ရအောင်။အဲမဖြစ်မနေရပါလေဆိုတော့အစိုးရကိုတုံးတာရှိရလား။အစိုးရကိုယ်တိုင်ကအဲ့ဒီဟိုဝယ်ယူတုံးဆွဲမှုပေါ့နော်တန်တာတွေလို့အဲ့ဒါတွေတော်တော်များများဒီ6လလောက်ရှိပြည့်။အဲ့တော့အဲ့ဒီအခြေအနေကလည်းဟိုစောစုဘယ်နိုင်ငံမှမရှိဘူး။ဟို the biggest customer ပေါ့နော်။အကြီးဆုံး customer ဟိုအစိုးရပဲ။အစိုးရကအပြည့်အဝရှိဖို့ပြင်ကျွန်တော်ဘယ်လိုမှဟိုရက်တည်နိုင်ဘူးဆိုတာဘယ်လိုမှမလို့ရတော့အဲ့တော့ဘယ်လိုမှဆိုဒီအစိုးရနဲ့ဆက်ဆက်နေရတယ်ဟိုလုတ်ကင်နေရတယ်အခုချိန်ဒီမှာလက်ရှိဟိုစီးပွားရေးလုပ်ငန်းတွေတော်တော်များများကျက်နေကြတယ်အကုန်လုံးကလည်းအိမ်မှာပါတယ်အဲ့တော့တန်တာတချို့အောင်ကြတယ်ဟိုငွေတွေရကြတယ်အဲ့ဒီကနေထုတ်လာတဲ့ငွေတွေထုတ်လို့မရဘူးထုတ်ဖို့အတွက်ပြောလို့ရှိရင်ဟိုမှာဟိုလားတဲ့ချင်းစောက်အောင်လို့ဆိုလေးတိစားမှုရှိတာတော့တော်တော်များများကျွန်တော်အကုန်လုံးကျက်သေးဦးတော့ကျွန်တော်တို့ပုံမှန်ဘာကြီးနဲ့တူနေလဲဆိုတော့ကျွန်တော်တို့ကလေဒီဇင်းဝယ်လိုက်ပြီးတော့အဲ့လေနဲ့လော်ကတ်မယ်ဆိုလေကြီးကိုအရန်ကိုပြင်လိုက်ပြီးတဲ့အချိန်မှာကျွန်တော်တို့လော်မယ်ပြီးဆိုပြီးတော့လုတ်ဆလုတ်တဲ့အချိန်မှာပဲမိုးခေါက်နဲ့နည်းနည်းကြုံပြီးတော့အဲ့ပြန်ကြီးကမှရေတုံးအောင်ရှိတော့တဲ့အချိန်မျိုးဖြစ်တယ်။အဲ့တော့ကျွန်တော်တို့အကုန်လုံးကဟိုဘယ်လိုအိမ်မက်တွေရောကျွန်တော်ရဲ့ရှေ့ဟိုစိတ်ကူးတွေအကုန်လုံးပျောက်သွားတယ်လို့ရှိတယ်။အခုကျွန်တော်တို့ပြောစကားပြောနေကြတဲ့အကြောင်းအရာတွေအကုန်လုံးကတကယ်ကိုစိတ်တကယ်စိတ်မချမ်းမြေ့စရာစိုးရိမ်စရာကောင်းတဲ့အကြောင်းအရာတွေကြီးပဲဖြစ်နေတယ်ဗျဆိုတော့ဒီအခြေအနေဟာဒီတိုင်းဆက်သွားမယ်ဆိုရင်ဘယ်လောက်ထိစိုးသွားနိုင်တယ်လို့အကိုတို့ပြည်သူတယောက်အနေနဲ့ခန်းစားနေရလဲဘာတွေကိုစိုးရိမ်ကြောက်ရွံ့နေလဲဗျဒီပြည်တွင်းမှာနေနေတဲ့နိုင်ငံသားတယောက်ပေါ့နော်ကျွန်တော်ကိုယ်တိုင်ဟိုစိုးရိမ်ကြောက်ရွံ့နေတာနှစ်ခုရှိတယ်တစ်ခုကကြတော့ဘယ်နေ့ငါလာပြီးတော့ခေါ်သွားမလဲပေါ့အဲ့ဒီတစ်ချက်ကိုကျွန်တော်တော်တော်လေးစိုးရိမ်ကြတာအဘယ်ချိန်ဘာဖြစ်မလဲမသိကျွန်တော်တို့ရဲ့ဟိုဟာကရှေ့ဟိုဘယ်လိုပြောမလဲဟိုဒီမန်ဂျာယူရဂျာအဲ့ဒါတွေအကုန်လုံးပျောက်သွားတာတပိုင်းအခုလောလောဆယ်ကိုယ်တိုင်ကကျွန်တော်ဘာဖြစ်မလဲဟိုကျွန်တော်ပျောက်သွားမှာပေါ့နော်အဲ့ဒါတစ်ချက်ဆိုရင်ညာနောက်တစ်ချက်ကဒီတဲ့ပုံကြီးချိန်နေဆိုးလာနေတာရှိတယ်အဲ့ဒါဘာလဲဆိုတော့ရှေ့သမားလူတွေအကုန်လုံးကကဲဆိုပါဆိုသူတို့လူတယောက်ချင်းတယောက်ချင်းဒီမှာအခြေခံလူငန်းသားတွေအကုန်လုံးမှာဟိုဟိုကျွန်တော်ကလုပ်ငန်းရှင်ဗျာကျွန်တော်လုပ်ငန်းရတော့သူ့အလုပ်ထုတ်လိုက်တယ်ဆိုရင်အဲ့ဒီလူကအလုပ်မရှိဘူးလို့သူကလုပ်တယ်သူစားရဖို့အတွက်သူတခုခုကိုရှာတော့မှာပဲလူတွေအကုန်လုံးကအခြေအနေတစ်ခုမှာ
cover chang to khu ko jin lo ya ba lo ai kha ja lo shin phat paw sha ja lo phat paw sha ja lo shin dai bi ya ma nyin no dai bi ya ma nyin da the ko so la ba ba le so jin lo ko lai ma ba ma ho a lo to khu ko a khu lou ja ma so lo shin ba ma ko jin lo a che yin ni da mo bu so lo shin ho ga di ni ba to khu ma ma tin ja lo jin lo ko lai le ho ga di ni ma tin nai ja lo ကျွန်တော် ဒီ နေ့ ပြေး မယ် လို့ ပြော လာ ရင် ကျွန်တော် တွား ထုတ် တဲ့ နေရာ မ ပြေး ဘူး ဆို ရင် ကျွန်တော် လည်း နောက် တစ်ယောက် ကို မ ပြေး နိုင် အဲ့တော့ ကျွန်တော် က ဥပမာ လူ သမား တွေ ကို ကျွန်တော် လာစာ အပြည့် ပြေး မယ် လို့ ပြော လာ ရင် အခု လို့ အခြေအနေ မျိုး ဖြစ် လာ တဲ့ အခါ မျိုး မှာ တို့ လည်း နာတော် ဝက် လောက် ပဲ ကျွန်တော် က ဟို လာစာ ပြေး ရ တယ် ဆို ရယ် ဟို လို စေး နိုင် အလုပ် လုပ် ခိုင်း လို့ ရ တယ် ဆို ရယ် အချိန် မှာ ကျွန်တော် လည်း လာစာ တော် ဝက် ပဲ ပြေး ရ တော့ အဲ့ အဲ့လို ပဲ ဆိုရ လည်း အခု ဆို 10 ရက် လောက် ဒီ ဟို ဆို ပါ လို့ ရုံး ပြေး ရ ကို ပြေး ဒါ ကျွန်တော် ဘာ မှ ပြော လင့် တာ မဟုတ် ໂຕເລີຍປິດຖ້າໄລ່ແດ່ຄາຈາລະມາຜິດເລີຍສູ່ເນາະໂຫຈົນເຮົາອະລົ້ມລົ້ມແມ່ລູຫມ້ານຫນ້າເລີຍສູ່ແດ່ຫາອີ່ຫມາຕະໂຊໂຕອຸມາເອັກສ໌ໂພດໂຕແມ່ລູສູ່ແດ່ຫາໃສ່ຍັດປິດເລີຍສູ່ລະວ່າຈູຕິນອະລົ້ມລົ້ມບໍ່ຕະມິວອູ້ບໍ່ຕິເບແນ່ດີດາຍີ້ໂຫລົ້ມເນີແນ່ປິດຕົວບີ້ລູຕີແດ່ເຊິ່ງມາຈົນເຮົາບາມາລູບໍ່ຍາເອີ້ອະຊິນີກະບາມາກູຫມໍລິນລູບ
တစ်ခုမှာအဲ့လိုမျိုးရကြည်ရမယ်မရကြည်မရဘူးဆိုတော့အခြေအနေမျိုးနဲ့ဘယ်သူမှရောင်းဝယ်လို့မရဘူးအားလုံးကဂရိပေးပြီးတော့ပဲသွားနေကြတာကျွန်တော်ကဆိုပါဆိုလူတယောက်ကိုအခြေအနေရောင်းတယ်ပစ္စည်းကိုရောင်းတယ်ဒါမှမဟုတ်ဘူးဆိုကျွန်တော်ရဲ့ဝန်ဆောင်မှုကိုရောင်းတယ်ဆိုရင်ကျွန်တော်ကသတ်မှတ်ထားတဲ့စံဒီစံမျိုးတွေနဲ့ညီတာတော့ကျွန်တော်ပြရဥပမာဖြစ်ဘယ်နည်းနဲ့ပြီးအောင်လုပ်ပေးမယ်ဆိုတာအခုကျွန်တော်ဘာမှမပြောနိုင်ဘူးမိလာမလာလည်းမသိဘူးမိမလာဘူးလည်းမသိဘူးဟိုအကုန်လုံးကဖြစ်ချင်တာဖြစ်နေတာအကုန်လုံးက and control condition နဲ့ပါပဲရှိဆိုတော့တခုခုကိုလည်းတွားပြီးတော့ကဲဘဒုကိုကျွန်တော်ကကိစ္စတခုခုဖြစ်လို့ပြောရမှာလေပြောဖို့ကလည်းခက်ခဲရှိအဲ့တော့အဲ့ဒီအခြေအနေကတော့ကျွန်တော်ခေါ်တော့အဲ့ဒီအခြေအနေကဘာလို့ခေါ်ပါလဲဆိုတော့ face state ပေါ့နော် face state ကတော့ဟိုပြည်ယွန်းနေတဲ့နိုင်ငံကြီးပေါ့ဘာမှကိုကျွန်တော်ကဟိုစဉ်းစားလို့မရဟိုကြားဘူးနေကြစတဲ့လူရှိပါဟုတ်ပါမှာကြောက်တဲ့ကိုဟိုမကြခင်လူမှကျွန်တော်ကဲတင်လိုက်တယ်ပေါ့နော်အခုအကြောင်းမဟုတ်ဘူးကြောင်ထဲကိုကြာသွားအောင်ကျွန်တော်စောက်ပြန်လိုက်တယ်ပဲဘယ်ပေါင်းဆိုကဟိုကျမကြီးလူလူကြီးစွာကြီးနိုင်ငံကြီးဘာသာကြီးအကုန်လုံးဘယ်ပေါင်းဆိုမှာတော့ဟိုပြည့်ညွှန်းနေတာတော့ face state ဆိုတဲ့အခြေအနေမျိုးဖြစ်ပါနိုင်ငံသားတယောက်အနေနဲ့ပြည်သူလူထုတယောက်အနေနဲ့အခုလက်ရှိတာဝန်ယူထားတဲ့ဒီနိုင်ငံကိုတာဝန်ယူနေတဲ့လူတွေကိုအခုဗာပြောခြင်းလဲအဓိကတော့ဗျာဟို55သန်းထားပါတော့50တုံးတဲ့အဲ့ဒီလူတွေအကုန်လုံးပါဖြစ်ချင်နေလေပေါ့အဲ့ဒီလူတွေအကုန်လုံးဖြစ်ချင်တာကိုလုပ်ပေးလိုက်ရင်ဒီကိစ္စပြီးသွားမှာဟိုကျွန်တော်အများကြီးတောင်းဆိုနေတာပေါ့တောင်းဆိုနေတဲ့အချက်ပါရှင်းရှင်းလေးဒီမိုကရေစီဟိုပြန်ပြီးတော့ restore လုပ်ပြီးလို့ပဲအဲ့ဒီမိုကရေစီကဘာလဲဆိုတော့လူ့ခွင့်ရေးပေါ်လည်းမူတည်လူ့ခွင့်ရေးကျွန်တော်အခုတခုခုလွတ်လွတ်လပ်ပြောခွင့်တခုခုလွတ်လွတ်လပ်စွာပေါ်ထုတ်ခွင့် information တွေလွတ်လွတ်စွာရအောင်နေချင်အဲ့ဒါတွေကတော့ပြန်ပြီး restore ပြန်ပြီးပြန်လာဆိုတော့ကျွန်တော်တစ်ထောင်ဟို2000တိလောက်မှာအဲ့အခြေအနေမျိုးတွေကဖိတ်ထားခဲ့တူအပေါင်းစေလောက်မှာဒီကိုရီလို2017စနေလောက်မှာကျွန်တော်ပြန်ပြီးတော့ဟိုဆိုတော့ကျွန်တော်ကတော့ကတော့မှမဲ့အခြေအနေကိုပြန်ရအောင်အဲ့ဒီအနေပြီးတော့မှာဟလာပြီးပြည့်တဲ့ဆိုရလက်ထက်မှာတော့ရှောင်းအနေပြန်ပြတာကျွန်တော်တို့ပြောချင်တာကအစိုးရကအကုန်ပေါင်းမယ်ဆိုတော့ကျွန်တော်မပြောလို့မအောင်အဲ့ဒါလေညှို့လို့မပြောလက်ရှိဟိုတာဝန်ယူနေတဲ့အစိုးရဟိုကျွန်တော်တို့ကချက်ချင်းကြီးအာဏာလွှဲရမယ်အာဏာကိုချက်ချင်းကြီးပြန်ပေးရမယ်မဟုတ်ရင်တော့ပါလက်ရှိရှိနေတဲ့အခြေအနေကိုကျွန်တော်ထိနှောက်လို့ရတယ်နောက်တစ်ခုကရှေ့တဲ့လူတွေအကုန်လုံးဟို information ဟိုပြက်လက်မှုတွေအကုန်ဖြစ်သွားမှုမလုပ်ဝင်တဲ့လုပ်လို့ရတာပဲအဲ့လိုလုပ်လို့ရတဲ့အခြေအနေပြန်ပြီးတော့ကျွန်တော်ပြန်ပြီးတော့လုပ်ဖို့ဒုမဲ့ကျွန်တော်ထင်နောက်တစ်ခုကဘယ်လိုမှစကောင်းမှကြိုက်တာဟိုကျွန်တော်နိုင်ငံသားတယောက်နေတယ်ကျွန်တော်ကနေပြီးတော့ဟိုချက်ချင်းအမေရိကန်နိုင်ငံလိုစင်ကာပူနိုင်ငံလိုဖြစ်ရမယ်လို့ပေါ့ဒါပေမဲ့ကျွန်တော်ဖြည်းဖြည်းချင်းဟိုနိုင်ငံကိုပြန်ပြီးတော့အားလုံးအဖြစ်ချင်တာပဲလူချင်းတာပဲအဲ့ကျွန်တော်လူချင်းဘယ်လိုလူလည်းလူချင်ပါ့ခက်နေတာဘာလဲဆိုတော့စေခါကြီးတခုလာပြီးတော့မခါပါဘူးကွာလို့အတီးထိုးတိုက်နေတာကျွန်တော်တို့ပြောလိုက်စေခါကြီးပဲဒါပေမဲ့ဟိုဒိုက်ဒီယောကပြောင်းပါဆိုတော့ဒီပေါ်ကြောင့်ဘူးဖြစ်နေတဲ့ဟိုအပြက်တနာစေခါကြီးကိုအတင်းထိုးတိုက်ပြီးတော့မခါပါဘူးဆိုတာပြောတာ
ကျွန်တော်တို့က choice ရှိတယ်အဲ့စေခွာစေခါယူတောက်မယ်နဲ့မတောက်ဘူးဆိုတာကျွန်တော်တို့ကအခွင့်အရေးရှိတယ်တော့ကျွန်တော်တို့ဟိုဖြစ်ချင်တာပေါ့ဒီမိုကရေစီပြန်လို့လည်းစူပြန်လို့ဒါဆိုရင်ကျွန်တော်တို့ဟိုပြဿနာချက်ချင်းပြည်ပေါ်လိမ့်ဟိုရှိနေတဲ့ပြဿနာပါလို့ဆိုအဲ့ပါစဲကိုဟိုလုံးဝမလုပ်ပင်နဲ့တော့ဘယ်လိုမှမရဘူးဟိုကျွန်တော်တို့ကလည်းပြန်ပြီးတော့ဝင်စုံပြောရလို့ရှိရင်အခက်ခဲတွေကိုနှစ်ပေါင်းများစွာကျွန်တော်တို့ကိုတော့ဖြတ်ခဲ့ပြီဒါပေမဲ့အခုချိန်မှာတော့ဒီနောက်ဆုံးဖြစ်ချင်နေတာတော့ဒီမိုကရေစီပြန်ပြီးတော့ restore ပြန်လုပ်ပါမယ်ပါအခုဗာများဖြည့်ဆွတ်ပြီးတော့ပြောစရာရှိအောင်မလဲဗျဒီကာလမှာကျွန်တော်တော်တော်လေးစိတ်ညစ်ရတာဟိုကြုံရတာမျိုးတော့ရှိတယ်အဲ့ဒါဘာသာကြီးလေဗျဘာသာကြီးကဘာပြဿနာဖြစ်လဲဆိုတော့တော်တော်များများအခုဟိုဗုဒ္ဓဘာသာပေါ့နော်ဗုဒ္ဓဘာသာဆိုတော့တော်တော်များများဟိုပြောကြတယ် voice out လုပ်ကြတယ်တော်တော်များများလေဒီကာလတခုပြီးသွားလို့ရှင်ကျွန်တော်ထင်တယ်ဘာသာမဲ့ဖြစ်ကုန်ကြလိမ့်မယ်လို့ထင်အဲ့တော့အဲ့ဘုရားဘာသာကိုဥရှောင်ပြီးပေါ့နော်တကယ်ကိုဖြစ်တဲ့လူတွေတကယ်ကိုဟိုဘုန်းတော်ကြီးတွေတော်တော်များများကဘုရားဘာသာပြောရတဲ့ဟာတွေကိုမလိုက်နာတော့ဘယ်နဲ့တရားတော်တွေကိုမလိုက်နာတော့ဘယ်နဲ့ကိုလူရာတွေကိုစွဲပြီးတော့ကိုရဲ့ကြိုက်နှစ်သက်ရာတွေကိုလုပ်ကြအဲ့ဒါတော့ကျွန်တော်ဒီကာလတခုမှာတော်တော်လေးကိုစိတ်ပြက်စရာစိတ်ညစ်စရာတော်တော်ကိုပါဖြစ်တယ်။ကျမအင်းနဲ့ပတ်သက်လို့လည်းဒီကြိုက်တယ်။တော်တော်များများကျန်တဲ့ဘာသာတွေကဒီပြည်သူတွေကောင်းဖို့အတွက်ကူညီနေတယ်ဆိုတဲ့အချိန်မျိုးမှာကျွန်တော်မတွေ့ရဘူး။တကယ်ကိုရှေ့ပိုင်းတော့ဟာဘလို့လေဟိုဘာတွေကိုလုပ်ခဲ့ပြီးတယ်ဆိုတဲ့ဆရာတော်တွေကိုလည်းဟိုအခုချိန်ဒီမှာလုံးဝဘယ်လိုပြောမလဲပြည်သူတွေကိုလှည့်မကြည့်တဲ့အနေအထားမျိုးကျွန်တော်တွေ့တယ်။အဲ့ခါကျတော့ကျွန်တော်အခုဟိုဒီဟိုဟိုလူကိုရမှာလဲဘာဖြစ်ကြလဲဆိုတော့နှစ်ပိုင်းပေါ့နော်ဝဲနေကြတာပေါ့တစ်ပိုင်းကတော့အရင်လူတွေဖြစ်တဲ့လူတွေအဲကျွန်တော်ဟိုစာဖတ်များတဲ့လူတွေနဲ့မဟုတ်ခတ်တိတ်နေမယ်ဟိုပြောသမျှယူနေအဖွဲ့နဲ့အဲ့လိုဟာလူတွေကျွန်တော်ဟိုဟိုဟာပေါ့ဟို conflict ဖြစ်တယ် conflict ဖြစ်နေတယ်နောက် debate တွေဖြစ်နေတယ်ပေါ့ကျွန်တော်တို့အခုအဲ့ဒီအကွယ်ကြီးကိုကျွန်တော်ဟိုစိုးရိမ်နေတချိန်မှာကျွန်တော်တို့ချင်းချင်း crusade လို့ဟာမျိုးကြီးကျွန်တော်ဖြစ်မှာတော့ကျွန်တော်စိုးရိမ်ပါလေလို့တချင်ကြီးတွေ့ကြလို့ရှိအာသူကဟိုဘုရားဘာသာတွေကဘယ်ခိုင်းဆိုတာ ਨੇ ဟိုကဘုရားဘာသာတွေကဘယ်ခိုင်းဆိုတာလို့ဒီဖက်နဲ့တစ်ဖက်ဟိုကျင်းနိုင်ခဲ့မရလဲဆိုနေကြမှာမျိုးကျွန်တော်ဒီဟိုကာလာရဲ့အလွန်မှာကျွန်တော်မြင်တယ်ဟိုကျွန်တော်ဟိုဟိုမြင်နေတာကတော့အဲ့ဒီအခြေအနေကိုလည်းကျွန်တော်ခက်မြင်မြန်ဟိုပြည်သူတွေကပဲပြန်ပြီးတော့ကိုယ့်ဘာသာကိုပြန်ပြီးတော့တားယူမှာပဲရမှာဟိုဘလူးမအဲ့ဒီဟာကဘလူးမအော်ဂျာလူတယောက်ယောက်ပါဝင်ပြီးတော့ဟိုအူညီလို့ရတဲ့အနေအထားမျိုးမဟုတ်ဘူးကျွန်တော်တို့ညီရကြဖို့ပါတယ်ကျွန်တော်တို့ဟိုအရာရာမှာအချိန်လုံးကွဲနေကြမယ်ဆိုကျွန်တော်တို့ခုခုတော့ဟိုအချိန်ပန်ဘိုးလျံသူကိုထားပြီးတော့ကျွန်တော်ကျန်တဲ့နေရာမှာအလုပ်ကြည့်ကြဖို့ပြောတယ်ကျွန်တော်လည်းလေ့ထည့်ပြောချင်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ကို